ဒူးတန်ရာကြောင့်ကာလာရှိအနာယူရတော့မယ်မြန်မာဘောလုံးချစ်ပရိသတ်တွေရဲ့အချက်တော့ကျော်စင်ဖြိုးရဲ့အကြောင်းကိုတင်ဆက်ပေးကြပါမယ်လက်ရှိချိန်မှာမြန်မာလေးစဉ်တင်းရဲ့ line အကူသမားလေးဖြစ်သလို Shan United တင်းရဲ့အဓိကကူသမားလေးဖြစ်တဲ့ကျော်စင်ဖြိုးကဒူးအရွတ်ပြဲတန်ရာကြောင့်ကာလာရှိအနာယူရမယ်အချိန်နေစိုးရိမ်နဲ့ရင်ဆိုင်နေရပါတယ်ကျော်စင်ဖြိုးကစတင်ပါလာ 22ပြည်တန်ရာကိုရရှိခဲ့သလိုအဲ့ဒီပွဲစဉ်မှာဒူးရွတ်စုပ်ပြည်တန်ရာကိုရရှိခဲ့ပါတယ်။ဩစတြေးလျကလပ်မကာတာတင်းနဲ့ရှင်ပြိုင်ကစားတဲ့ပွဲစဉ်မှာရရှိခဲ့တဲ့ဒူးရွတ်စုပ်ပြည်တန်ရာကြောင့်ကျော်စင်ဖြိုးကခွဲစိတ်မှုကိုခံယူရမှာဖြစ်သလိုတန်ရာကနေပြန်လည်တက်တာကောင်းမွန်လာဖို့အတွက်ဆယ်လာကနေတနည်းထိအနာယူရနိုင်ခြေရှိတယ်လို့ကျော်စင်ဖြိုးကသူ့ရဲ့လူမှုကွန်ရက်စာမျက်နှာ
Shan United အင်ကတဝင်ယူဆောင်ရွက်ပေးသွားမှာဖြစ်တယ်လို့တန်ရကနဲ့အမြဲဆုံးတတ်တာဘုတ်အတွက်ထိုင်းနိုင်ငံမှာတွားရောက်စေကူတာမှုခံယူဖို့အကောင်းဆုံးစီစဉ်ဆောင်ရွက်ပေးသွားမယ်လို့လည်းသိရပါတယ်။ဒူးယွပြေတန်ရကရရှိခဲ့တဲ့ကျော်စင်ဖြိုးနဲ့ပတ်သက်ပြီး Shan United အင်ရဲ့အဖွဲ့ဝင်တူကတော့ကျော်စင်ဖြိုးကမကာတာအင်နဲ့ရှင်ပြိုင်ကစားခဲ့တဲ့ AFC Cup ပွဲစဉ်မှာတန်ရရရှိခဲ့တာပါ။တန်ရနဲ့ပတ်သက်ပြီးတကြွနဲ့ဆရာဝန်တွေနဲ့ကုတာကြည့်တော့ခွဲစိတ်ကုတာမှုကိုခံယူရမှာဖြစ်တယ်လို့ဒန်ယာကနေပြန်လည်တက်တာပို့အတွက်ဆယ်လားကနေတစ်နှစ်ထိအနားယူရမှာဖြစ်ပါတယ်။သူတို့ကဆေးကုတာမှုကုန်ကျစရိတ်အားလုံးကိုအသင်းဘက်ကတာဝန်ယူဆောင်ရွက်ပေးသွားမှာပါ။ဒန်ယာကနေအမြဲဆုံးတက်တာလာဖို့အတွက်ထိုင်းနိုင်ငံမှာဆေးကုတာမှုခံယူဖို့စီစဉ်ပေးသွားမှာပါ။ကျော်စင်ဖြိုးထန်ရရသွားတာကအသင်းရဲ့ကြီးမားတဲ့ဆုံးရှုံးမှုတွေကတစ်ခုပါလို့ပြောပါတယ်။ Shan United အသင်းရဲ့အဓိကဂိုးသမားကျော်စင်ဖြိုးတယောက်ထန်ရရရှိခဲ့တာအသင်းအတွက်ကြီးမားတဲ့ဆုံးရှုံးနှိမ့်နာမှုတစ်ခုဖြစ်ပေမဲ့ကျန်ရှိနေသေးတဲ့လက်ကျန်ပွဲစဉ်တွေကိုရှင်ပြိုင်ကစားဖို့အတွက်သူ့နေရာမှာဒုတိယကိုယ်သမားမျိုးမင်းလက်ကိုအစားထိုးအသုံးပြုသွားမယ်လို့လည်းသိရပါဗျ။မြန်မာလိဂ်ကလပ်အသင်းနဲ့ဖြစ်ကြတဲ့မကွေး FC အရာရီယူနိုက်တက်အသင်းနဲ့မှာလက်ဆန်းပြခဲ့ဘူးတဲ့ကိုယ်သမားကျော်စင်ဖြိုးက2022ခုနှစ်ဘောလုံးရတီမှာတော့ရှန်ယူနိုက်တက်အသင်းကိုရောက်ရှိလာခဲ့တာဖြစ်ပြီးအသင်းမှာလည်းအထူးလက်ဆန်းပြတာနိုင်ခဲ့တာကြောင့်အသင်းရဲ့အဓိကကိုယ်သမားဖြစ်လာခဲ့တယ်လို့မြန်မာလေရွေးစင်အသင်းမှာလည်းအသင်းရဲ့အဓိကကိုယ်သမားကျော်စင်ထက်အနားယူပြီးကြတဲ့ကလာရဲ့ဂိုသမားဖြစ်ပုံမှန်ပွဲထွက်ခွင့်တွေရရှိခဲ့သူလည်းဖြစ်ပါတယ်။ဂိုသမားကျော်စင်ဖြိုးတယောက်အခုလိုဒူးယွပြေထန်ရရရှိခဲ့တာကြောင့်မြန်မာလိလက်ကျန်ပွဲစဉ်တွေ AFC Cup ပြိုင်ပွဲနဲ့မြန်မာလိစဉ်အသင်းရှင်ပြိုင်ကစားရမယ်ကပတ်ဖလားချစ်စဲပွဲတွေနဲ့လွဲချော်ရတော့မှာဖြစ်ပါတယ်။အခုတင်ဆက်ပေးခဲ့တာကတော့ဒူးတန်ရကြောင့်ကလားရှိအနားယူရတော့မယ်မြန်မာဘောလုံးချစ်ပရိသတ်တွေရဲ့အချစ်တော်ကျော်စင်ဖြိုးရဲ့အကြောင်းကိုတင်ဆက်ပေးလိုက်တာဖြစ်ပါတယ်။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။